မေမင်္ဂလာပါ။ပြည်ဝင်တည်နေကိုစတင်တင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့တည်နေကတော့ COVID-19 အလွန်ကာလမှာကမ္ဘာလက်အခီးအသများအထူးအလေပဲနိုင်တဲ့အခီးစဉ်ဒေသရဲမှာမြန်မာနိုင်ငံပါဝင်တဲ့စိုးဝဲတဲ့။လုံဟာဖြန့်ပြရုံနဲ့ခနာကိုအပူချိန်ကိုကိုယ်တိုင်းညင်တွဲနိုင်မဲ့အပူချိန်တိုင်းကရိယာတည်ထွင်လူတွေနဲ့စိုးဝဲတဲ့။အစားရှိတဲ့တည်နေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့တည်နေကတော့ COVID-19 အလွန်က <laughs> ာလမှာကမ္ဘာလက်ခီးဒေါများအ धिक လက်ပတ်နိုင်တဲ့ခီးစဉ်ဒေတာတွေထဲမှာမြန်မာနိုင်ငံပါဝင်တဲ့ဇယားတစ်ရက်မှာ COVID-19 အလွန်ကာလမှာကမ္ဘာလက်ခီးဒေါများအ धिक လက်ပတ်နိုင်တဲ့ခီးစဉ်ဒေတာများအဖြစ်လာလာရှိတဲ့ကမ္ဘာနိုင်ငံတွေမှာမြန်မာနိုင်ငံပါဝင်တယ်လို့ American နိုင်ငံအခြေစိုက် Forbes Magazine မှာဖော်ပြထားပါရ သောမဂဇင်းမှာဖော်ပြချက်အရဘက်ကရီအတိုင်းတရှိရဲတဘာဝအလာတရညာအခုနိုင်ကျန်ရှိနေတဲ့တမိုင်းဝင်အရာတွေနဲ့စိတ်ဝင်စားဝယ်ကောင်းတဲ့တမှုထိုးကြားတဲ့အခြေမှုဒလင်းစီအိုင်းများအများအပြားတွင်နေနိုင်တဲ့မြန်မာဂျော်ဂျီယာဖိလစ်ပိုင်ဆလိုဗေးနီးယားတူနီရှားနိုင်ငံအီသီယိုးပီးယားနဲ့အိရန်စားတဲ့နိုင်ငံတွေကကဘာလက်အခီးကွာများအများအပြားလဲပက်နိုင်တဲ့ခင်းစင်ဒေတာများဖြစ်လာနိုင်ွယ်ရှိရလို့သိရပါဗ မြန်မာနိုင်ငံမှာတဘာဝအလာတရားများအนุပညာလေယာမြောက်တဲ့ဖရာเจ้าကနေနဲ့ရှေးရိုးရာလူနေမှုစနစ်တွေကငွေကျသိန်းနဲ့နဲ့ခေးသွာဧဒင်များသာမကထူးချွန်ချွေကြတဲ့ခေးသွာတွေကိုပါတပေါင်းတတားနဲ့လေပက်လိလာနိုင်စေမဲ့အခွင့်လန်းကောင်းများရှိရှဲဆောင်ရည်ရှိရလို့အဆိုပါမဂ္ဂဇင်းမှာဖော်ပြထားပါတယ် ကြတဲ့ကိုလိုနီခေတ်ပိသူကလေယာများပြနေနေတဲ့ရန်ကုန်မြို့နဲ့လူဦးရေသိသိမှုမရှိပဲစေဝင်းပြီးတော့စံရစကြဖွယ်စည်းတိဆောက်ထားတဲ့နေပြည်တော်ရောမှာလေကဘာလက်ခီးတော်များအတွက်စိတ်ဝင်စားဖွယ်အမျိုးအများဖြစ်လာနိုင်တယ်လို့သိရပါရယ်အခုတခါကမ္ဘာတဝန်းလိုက် COVID-19 ကရောဂါကြောင့်စီးပွားရေးကျဆင်းနေတယ်မှာကမ္ဘာနိုင်ငံအသီးသီးမှခီးတော်လုပ်ငန်းတွေကစူးစမ်းရုံးကန်နေကြရသလို COVID-19 ကစက်ကလာပြီးတဲ့နောက်ခီးသ <laughs> ွွားလုပ်ငန်းများပြန်လည်ဥမောလာချိန်မှာကဘာလဲခီးသွွားအဲ့တွေများပုံမှန်ဝင်ရောက်လာစေဖို့ကျန်းစင်ဆောင်ဝေးလျက်ရှိရလို့သိရပါရယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့ လောဟာဖြန့်ကြရုံနဲ့ခနာကိုအပူချိန်ကိုကိုယ်တိုင်းမြင်တွေ့နိုင်ပေမယ့်အပူချိန်တိုင်းကိရိယာတီထွင်လူတန်းနဲ့စိုးရတဲ့တွင်မှာလေထုလောကြောင့်နေရတဲ့ COVID-19 ရောဂါနဲ့ပတ်သက်၍ရုံးဌာနနဲ့အများပြည်သူဝင်းထွက်တွာလာကြတဲ့နေရာတွေမှာတာဝန်ရှိသူတွေကစောင့်ကြရွေးကိုယ်အပူချိန်တိုင်းကိရိယာနဲ့ဆစေးမှုများပြုလုပ်လျက်ရှိပါရယ် အခုအခါခနာကိုရဲ့အပူချိန်ကိုမိမိလှဝားဖြံပြောင်ရုံနဲ့မိမိကိုယ်ကမြင်တွေ့နိုင်တဲ့ခနာကိုအပူချိန်တိုင်း 3A ဒန်းကွန်တက်တက်သမိုမီတာကိုတောင်းကလပါမျိုးနဲ့မှကိုကျော်နေနာနဲ့အဖွဲ့ကတီထွင်ပြုလုပ်ထားပါရယ်အစိုးရ 3A ကခနာကိုအပူချိန်ပုံမှန်ထက်များနေပါကမီနီလင်ကာအထပ်ပေးအတံထွက်ပေါ်လာမှာဖြစ်ပါရယ်ဒါပြင်အပူချိန်တိုင်းကရိယာမှာလှဝားဖြဲ့ရုံနဲ့အရိုရက်လက်သန့်ဆေးဟန်းဆနီတိုင်ဆာထုတ်ပေးရဆနစ်လဲပူတွဲပါရှိပါရယ် T20 လောထားရခနာကိုအပူချိန်တိုင်းကရီးယားကိုချွန်လာရှိရကတောင်းကလပါမြို့နယ်ကိုဗစ် -19 ရောဂါကြိုတင်ကာကွယ်တာစီရေးကော်မတီတို့ကိုကျော်နေန်းဒား၏အဖွဲ့ကလာရောက်လှူဒါန်းတော်ပါတယ်အစိုးရအပူချိန်တိုင်းကရီးယားမှာလျှက်စစ်နဲ့၃ဆံ့ရမှာဖြစ်ပြီးလျှက်စစ်တအားပြတ်တောက်တဲ့အခါအင်ဗာတာဖြစ်တဲ့၃ဆံ့နိုင်မှာဖြစ်ပါရယ်တောင်းကလပါမြို့နယ်မှာရှိတဲ့အထက်တန်းចောင်းဒီမှာ၃ဆံ့နိုင်ဖို့ဆောင်ရွက်တောင်းမှာဖြစ်တယ်လို့လည်းသိရပါရယ်နောက်ထပ်သတင်းဒီဘုတ်ကတော့ COVID-19 ကြောင့်အယာယီပိတ်ထားခဲ့တဲ့ကဏ္ဍဏရုံများအားလုံးပြန်လည်ဖွင့်လှစ်တဲ့ဆိုးဝဲတဲ့မှာကိုရိုနာဖိုင်းလစ်ယောက COVID-19 ကူဆက်ပြန်ပွားမှုကြောင့်ယာယီပိတ်ထားခဲ့တဲ့ကဏ္ဍဏရုံများအားလုံးဒေါ်လာရှစ်ရီလီမှာပြန်လည်ဖွင့်လှစ်လိုက်တဲ့လို့ရန်ကုန်တိုင်းဒေသကြီးကုန်လန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနမှတည်ရပါတယ်။ တော်တော်ပြတယ်ဖွင့်လေရာမှာရန်ကုန်တိုင်းဒေသကြီးမှာရှိတဲ့ကံညာရုံများ၌မနက်၈နာရီခွဲမှ၁၀နာရီခွဲမနက်၁၀နာရီခွဲမှမွန်းတည့်၁၂နာရီမွန်းလွဲ၁နာရီမှ၃နာရီနေ့ညနေ၃နာရီမှ၄နာရီခွဲအထိစသည်ဖြင့်အချိန်ပိုင်းရသတ်မှတ်ပြီးတော့မော်တော်ယာဉ်တပ်တန်းတူးခြင်းများဆောင်ရွက်ပေးလျက်ရှိတယ်လို့သိရပါတယ် ထာချင်းရေမှန်မှန်ဆစစချင်းရင်းဦးရဟောင်းများအနန္တချင်းများအတွက်လွင့်စားမှုပေးတာမှဖြစ်ကြ။လုပ်ငန်းများပြင်လဲစတင်ခြင်းဖြစ်သည့်အတွေ့အခက်အခဲချို့ရှိပေမဲ့လည်းဝန်ထမ်းများအားလုံးတက်ညီလက်ညီစူးစမ်းလုက္ကိုင်းလျက်ရှိကြောင်းရန်ကုန်တိုင်းဒေသကြီးကုံလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနမှတာဝန်ရှိသူတော်ဦးကပြော ware ။တိကျလျင်ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ခရိုင်ရုံးအားလုံး၌စုစုပေါင်းမော်တော်ယာဉ်အစီးရေ2000ခန့်အထိစောင်းရွက်ပေးတော့ရန်စီစဉ်ထားပြီး လို့ဟပါကစနေနေ့များတွင်လေဆာမှုပေးသောမှာဖြစ်တယ်လို့သိရပါဗျ။ဒီပေတိုင်းကိုရိုနာဗိုင်းရပ်စ်ရောကိုဗစ် -19 ကူးစက်ပြန့်ပွားမှုကြောင့်ကာလလရုံများပိတ်ထားတဲ့ကာလအတွင်းမော်တော်ယင်များအားရက်လုံထန်းချေကင်လုံခင်းပြုမဲ့အပြင်နောက်ထပ်လာနေတဲ့အသည့်ရက်လုံထန်းချေကင်လုံခင်းပြုမှာဖြစ်ကြောင်းနဲ့ရင်ပန်းရှင်များအနေနဲ့ရင်းတို့ရဲ့မော်တော်ယင်တွေအတွက်တက်တန်းတို့မပုံတင်ခြင်းတွေကိုအလာဂျီမဆောင်ရရစေရန်အခုလိုဆေးချင်းဆောင်ရခြင်းဖြစ်တယ်လို့သိရပါဗျ။နောက်ထပ်သတင်းဒီဘုတ်ကတော့ ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြောင့်လည်းပတ်သက်ပြီးအဆုလက်အပြုံလိုက်ထပ်မံချ िला နိုင်တယ်လို့ကျန်းမာရေးဝန်ကြီးကကြေပေးရဆိုတဲ့သတင်းကိုတင်ဆက်ပေးရမှာရှင်။ကိုရိုနာဗိုင်းရပ်စ်ရောဂါကူးစက်ခံရသူများအနေနဲ့နေရာနှံ့ပြားမှာအဆုလက်အပြုံလိုက်တပြိုင်တည်းနှိပါပေါ်လာနိုင်ကြောင်းတတိထားရဖို့ကျန်းမာရေးအကြီးအကဲဝန်ကြီးထောက်တာမြင့်ထွေးကထပ်မံတတိပေးပြောကြားလိုက်တယ်လို့သိရပါဗျ။ ကျမရီနဲ့အက္ကစားဝင်စီဒေါက်တာမြင့်ထွေးကယောဂပြူချင်းကာလာတွင်ယောဂလက္ခဏာမပြသေးတာယောဂမဖြစ်သေးရာရှင်နေနိုင်လာသောတစ်ချိန်ထဲတစ်ပိုင်းနဲ့ကူဆတ်မှုပြန်ပွားမှုအများအပြားဖြစ်လာရင်ထိန်းချုပ်ဖို့ခက်ခဲလာနိုင်မယ်။ပြည်ယောပြန်53မှာကိုရိုနာဗိုင်းရပ်ကူးစက်ခံရသောစစ်စစ်တွေ့ရှိထားပြီးတဲ့နောက်ပိုင်းအတေပြုတ်လူနာတွေမတွေ့ရှိပေမဲ့ယောဂရဲ့အတေနဲ့ကိုရှော့တွဲလို့မရဘူးလို့သတိပေးပြောကြားခဲ့ပါရယ်။ အစိုးရယောဂါဖြစ်ပေါ်မှုနှုန်းတစ်ဖြည်းဖြည်းမြင့်တက်လာခြင်းတန်နေခြင်းစဆင်းလာခြင်းမျိုးဖြစ်တဲ့ပြီးရုဒိယအထက်မှမြင့်တက်လာခြင်းမျိုးလည်းဖြစ်နိုင်တယ်လို့သတိပေးထားပါရယ်။ကုဆန်မှုကိုအတိုင်းအတာတစ်ခုအထိထိန်းချုပ်ထားနိုင်ခြင်းမှာဂျမအီဝန်ကြီးဌာနကလက်ညှိုးချက်တွေကိုဖော်ရက်လိုက်နာကြဖို့အပြင်လုံအောင်မပေါ်စားကြဖို့တိုက်တွန်းထားခြင်းဖြစ်တယ်လို့သိရပါရယ်။ဂျမအီဌာနထုတ်ပြန်ချက်အရ ထွန်လာရှိရနေသည့်အတ <laughs> ေကျူလနာ143ဘူးရှိပြီး6ဦးသိဆုံးကရောဂါပိုးကင်ဆင်းသွားသူ156ဘူးရှိနေပြီဖြစ်တယ်လို့သိရပါတယ်။နောက်ထပ်သတင်းတပုတ်ကတော့ရှင်မောင်းလှိုင်စင်းလို့သူအလုံးများပြားနေခြင်းကြောင့် social distance အရာအရေးအထွတ်ကန့်သယံဆီးစဉ်နေတဲ့ဆိုဝဲသတင်းကိုတင်ဆက်ပေးပါမယ်။ တနာရှိ የማ စတင်ကကောင်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကရှင်တတန်းတိုးခြင်းပါဝင်ရှင်မောင်းလိုက်စဉ်တတန်းတိုးခြင်းကိုလည်းလှူဆောင်ပေးလျက်ရှိရာရှင်မောင်းလိုက်စဉ်အတွက်လာရောက်လှူဆောင်သူများပြနေတဲ့အတွက် social distancing အရာဒီအထွန်းတက်တဲ့ဆီစင်းနေကြအောင်ရန်ကုန်တိုင်းဒေသကြီးကောင်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနယုံမှသိရပါဗျ။ထို့သောတတန်းတိုးလှူဆောင်ရမှာမော်တော်ယာဉ်တွေအနေနဲ့ online booking ယူကလှူဆောင်ရပြင်မဲ့လေရှင်မောင်းလိုက်စဉ်တတန်းတိုးများအတွက် booking မလိုဘဲဝင်ဆောင်မှုပေးနေရလို့သိရပါဗျ။ client အနေနဲ့ကရော online မဖေးထားတဲ့အတွက်လူတွေကစုပြုံမိလာကြတော့မထိနိုင်မများနေတယ်။အဲဒီဟာလေးရောတင်ပြထားတယ်။ရေမောင်းလှည့်လည်စဉ်ကရောလူကန်တက်ဖို့ရှိနိုင်မင်း။နေရာအခက်အခဲဖြစ်တော့ social distancing ကိုဘလို့မှမလုပ်နိုင်မှဆိုရတဲ့အတွက်အရင်ဟာတစ်ခုအရန်ဆိုရင်လိုပါလို့အစိုးရကတာဝန်ရှိသူတအုပ်ကစင်ပြပါရတယ်။သုံးဆုံးလူဦးရေကန်တက်နိုင်ဖို့အတွက်တက်ဆိုင်ရဝန်ကြီးဌာနဌာနကိုတင်ပြထားသလိုစုပြုံခြင်းမျိုးမဖြစ်စေဖို့လေစီမံဆောင်ရွက်သွားမယ်လို့တီးရပါပါရတယ်။ ထွေမောင်းလှိုင်းစဉ်တတန်းတូចင်းကိုလုဆောင်ပေးနေပေမဲ့လိုင်းစဉ်သေးအတွက်ဖြစ်ဆိုမဲ့သူတွေကိုရတလို့မှာငွေဆောင်မှုမပေးနိုင်သေးတဲ့အခြေအနေမျိုးဖြစ်ခဲ့ပါရယ်မော်တော်ယာဉ်တတန်းတုံးမှုများကိုရခိုင် Covid-19 မတိုင်ခင်ကတရက်လျင်အစီးရေ650ခန်းသာလုပေးရမှာအခုကအစီးရေ920ခန်းထိတူကားလုဆောင်ပေးနေပြီလူစုလူဝေးဖြစ်စေဖို့လူခွဲကလုဆောင်ပေးနေရလို့လဲသိရပါရယ်နောက်ဆုံးတင်ဆက်ပေးတဲ့တဲ့တင်ကားရော ဒေဗီလာအမှုကိုရပ်ပောင်း90အတွင်းအပြီးသတ်စေမယ့်စိုးရတဲ့ဌာန။တဘာဝပေယံရီဆိုင်ယာစီမံခံရမှုဥပဒေပုံမှား25နဲ့အမှုဖွင့်ခံနိုင်ရတဲ့တရားစော်ဆီယာဒေဗီလာဥွေးထုံတို့အမှုနဲ့ပတ်သက်၍တရားလိုဖြစ်သူဥယေဝင်းအောင်ကိုကျွန်းလာရှီယက်ကမီဟန်ကုန်းမြေနယ်တရားရုံးမှာအစတင်စစ်ဆေးခဲ့ပါတယ်။ဒီနေ့တရားလိုတယောက်ပဲဆစ်ဖြစ်တဲ့တနိဂုံတို့ကတော့သူကတရားလိုတိုင်ချက်ပါအတိုင်း9ရက်လေးလ20ရက်ညနေပိုင်းမှာလူစုလူဝေးလုပ်တယ်လို့ပြောတယ်။ ဆရာဒေဝီလာကငရဲနဲ့နေ့ကလေးကလုံအပ်ကိုအိနေကမထွက်တော်ဘူးလို့ဒေဝီလာရဲ့တရားလောတော်ရှင်ရဲ့ဥအောင်ဇီဝင်းကပြောပါရယ်အခုလိုစတင်ဆစစရာမှာတရားလောဥယဲဝင်းအောင်ကိုဆဆွဲခံရသူဘက်မှအပြန်လန်စစ်မေးခဲ့ကြများရှိခဲ့ပြီးတရားလောဘက်မှတသက်ခံတင်သွင်းတဲ့ကိစ္စရပ်တွေအပေါ်ခြားပြအမိတ်များခြားမဲခဲ့ကြအောင်မရန်ကုန်မြို့နယ်တရားသူကြီးဦးမောင်စေကပြောပါရယ် ဒါပြင်ရေမှုကပူခင်းစီမံခံဝဲမှုအစီအစဉ်ရဆောင်ရွက်ရရှိတဲ့အမှုဖြစ်ပြီးအမှုအမျိုးအစားမှာအလဲမြန်ဆောင်ရွက်ရမယ့်ယာဆွေးမှုမျိုးအစားဖြစ်သတ်မှတ်ထားတဲ့အတွက်ရပန်း90အတွင်းအပြီးသတ်သွားမှလို့လေအမှု့စွေကဆိုပါတယ်တရားစရာဒေဗီလာနဲ့ဥဝေထုံတို့ကို ရန်ကုန်မြို့နယ်အမှန်ခွနရက်ကွယ်အုတ်ထုတ်ရဲမှုဦးရဲဝင်းအောင်ကတရားလိုပြုလို့မှုဖွင့်ထားခြင်းဖြစ်ပြီးရဲမှုနယ်ပတ်သက်၍ဂျွန်လာ၁၆ရက်၁၈ရက်၂3ရက်တို့မှာတရားလိုပြတက်တဲ့တွေကိုဆက်လက်စစ်ဆေးတော့မှာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။တရားဝင်သတင်းအစီအစဉ်ကိုဒီမှာပဲညနေခင်းမှာပြန်တင်ပါမယ်။ပြည်ထောင်မြန်အာလုံးကိုကျေးဇူးအထူးပဲတင်ရှိပါရဲ့ရှင်။